ပထမ20နှစ်အောက်ပေါ့နော်တော့986စင်တီမီတာကိုပြန်ကျသွားတယ်ပေါ့နော်ဒီနေ့မနက်အချိန်လေးထိပေါ့တော့ရေပြင်းကြောင့်ပြည်သူတော်များများလည်းနေရက်ကိုပြန်သွားကြပြီအဲဒါပေမဲ့အဒီကျန်တဲ့တူအောင်ရတဲ့အဓိကလိုအပ်တာကတော့လက်ရှိမှာတော့ကျန်းမာရေးဆိုရှယ်မှုကတော့တကယ်အဲလိုအပ်ချက်တွေများနေတယ်ဒီရေကြီးဒီမျိုးတဝိုင်ပေါ့နော်ရေကြီးပြန်မှုဖြစ်ပြီးတော့ကျွန်တော်ဒီဒီဒွင်းရေရေကန်လေးအော်ဒီရေဝင်ရောက်မှုရှိတယ်ပေါ့ဒီရေအဒီတော့ကြောင့်မလို့ဒီရေတွင်းရေကန်လေးတန့်ရှင်းအောင်ဟောစိတ်ခါတာပဲစိတ်ခါတာတော့ဒီရေဒီရေကြီးပြန်ဆက်ထုတ်တာတော့ပါလို့မျိုးဟောကျန်းမာရေးနဲ့ပတ်သက်တဲ့လုံဆောင်ချက်တွေလုံဆောင်ဖို့ဟိုအရေးကြီးလိုအပ်နေတဲ့အနေခံမျိုးရှိနေပါတယ်ဟုတ်အော်ဒီဒီမျိုးဟောလဲဆိုင်နေပိုင်းမှာဆိုလို့ရှိရင်ဒီရေစမ်းရရှိဖို့အတွက်ပေါ့ဒီတောက်ဆုံးရေစမ်းရရှိဖို့အတွက်ကိုလက်ရှိမှာလိုအပ်နေတဲ့အနေခံမျိုးတွေရှိတယ်။တော့ဒီမျိုးကန်နေရတွေ့ပြချက်အရာပေါ့ဒီနေ့မနေ့ပိုင်းအချိန်ဒီပေါ့ဒီကျမရေဒီကကျမရေဘိုင်းကဒီလိုတောင်ရှိတဲ့လူတွေလိုင်းလံဆောင်ရွက်နေတာမျိုးလက်ရှိနေနေလက်ရှိအချိန်ဒီပေါ့ဒီမတွေ့ရှိရသေးဘူးဆိုတော့ဒီနေ့မျိုးကန်နေရပြောလာသိရပါတယ်ခင်ဗျ။အာဒီတထုံမျိုးနဲ့ဒီစိတ်ကြီးပါရေးချင်နေရတော့ကျွန်တော်မနေ့ကတော့ဆက်လက်ပြီးကျော်လောက်ထိတောက်ပါပြီမယ်ဒီမနေ့မှာတော့10ပြီလောက်ပဲကျန်ပါတယ်ဒီစိတ်ကြီးပါမှာကရေကဒီ COVID ကျော်လောက်ဆိုရင်တော့ဆိုရင်မှ COVID မရောက်ခင်တော့ဆိုရင်ပဲဒီနေ့ညုံနေတဲ့အနေအထားမျိုးရှိတော့အတော့ကြောင့်မလို့ဒီလက်ရှိတော့တော့မနေ့ကဒီမနေ့ဆင်းရင်ရပါ90နဲ့ဒီနောက်96စုဒီကဒီလူကြီး442ဦးကတော့လက်ရှိဒီဘုံကြီးကျောင်းနဲ့ရွာလက်တမယုံမှာလက်ရှိဒီဒီဒီရှောင်းလေးစဲအနေအထားမျိုးရှိနေပါလေ။မိုးဒီရာသီဥတုအချိန်ကြီးကတော့လက်ရှိပထုံမြို့နဲ့ပထုံမြို့ပေါ်မှာတော့ဒီမနက်ပိုင်းပေါ့နော်လုံးဝမိုးရသင်းကြီးတော့မရှိသေးဘူး။ဒါပေမဲ့မိုးတိမ်နေမိုးအုံနေတာတော့အနေအထားမျိုးတော့ရှိပါလား။ဒီကတော့ဒီဒီရင်းချောင်းပေါ်မှာတော့ရွှေစင်းရင်းရှိတယ်ဆိုတော့ပေါ့နော်။အရာကြီးတွေကြားရတော့မလို့လက်ရှိမှာတော့ဒီရာရံနဲ့ဒီရာရံနဲ့ရာရံနဲ့ဝေဒနာပေါ့။အဲ့ပုံစံမျိုးလေးခံစားနေရတဲ့ပုံစံမျိုးလေးရှိတယ်။ဒါပေမဲ့ရေမတက်တဲ့အတွက်ဘလို့ပေါ့ဝမ်ပြဝမ်ရှော့နိုင်တဲ့အနေအထားမျိုးတွေရှိနေတယ်လို့သိရတယ်ခင်ဗျာ။ဟုတ်ကဲ့ရေကတော့ပြန်ကြပါပြီ။ဒီဟိုလေရေပြေးချောင်းပြည်သူတော်တော်များများလဲပေါ့နော်။တော်တော်များများလဲဒီနေရာဒီပြုံးနေတဲ့နေရာကိုပြန်သွားကြပြီလို့သိရပါတယ်ခင်ဗျာ။ဟုတ်ကဲ့ပါ။